ိုဒိန်းအောင်ကကျတော့သူကပြက်လုံးမှန်တဲ့မြောက်ကိုရှင်းဝက်လူကြီးတွေရဲ့ပြက်လုံးတွေလည်းအကုန်လုံးမှတ်မိတယ်။ကိုခင်လိုင်ကကျတော့သူကိုဒိန်းအောင်ပြက်တဲ့ပြက်လုံးတွေကိုလိုက်ပြီးတော့နင်းနိုင်တယ်။ကိုဒိန်းအောင်ကအပြေသမားအကိုခင်လိုင်ကအခံသမားပေါ့အဲ့လိုပဲရှိပါကဲပထမဆုံးစတည်တာကတော့ကျွန်တော်တို့မန္တလေးမှာကိုဒိန်းအောင်တို့လာပြီးတော့အဲ့တုန်းကဗီဒီယိုခစ်ပေါ့နော်ဗီဒီယိုဇက်ကားတွေရိုက်တော့ကျတော့ကျွန်တော်တို့အဲမန္တလေးမြို့တော်ခမာမှာယာတာပေါ့စီရနေပြီးတော့ကျွန်တော်ကိုခေါ်ပြီးတော့အင်နာဘွားပေါ့နော်ကျွန်တော်တို့မိတ်ဆက်ပွဲလေးပေါ့နော်အဲရောင်းပွဲတော်လေးမှာအဲ့မှာကျွန်တော်ယာတာပေါ့စီနေပြီးယာတာပေါ့စီရနေပြီးတော့ဒိန်းအောင်တို့ဇက်ကားရိုက်နေဆိုကျွန်တော်ကိုဒိန်းအောင်နဲ့မိတ်ဆက်ပေးသားမှာဆိုအကိုဒိန်းအောင်မိတ်ဆက်ပြီးတော့ကိုဒိန်းအောင်ကျွန်တော်ချွန်းချွန်းဇက်ကားရိုက်မယ်ကိုဘဲတော်နဲ့လိုက်တယ်ကိုဘဲတော်ဟိုပတိယဆောင်လာတယ်ကျွန်တော်ကြည့်ရတယ်ကျွန်တော်ကြိုက်တာနဲ့ဆိုင်ကျွန်တော်သားတွေပုံကြိုက်တယ်ကိုဘဲတော့ဟန်စာဘဲတော့တို့ပါတချင်းနေဆိုလို့ရှိရင်ကျွန်တော်သားတွေဆိုတတ်တယ်ကျွန်တော်ဖုံးဆက်ပြမယ်ဆိုကိုရင်းတော့ကသူ့သားကိုဖုံးဆက်လာငါသားပေါ်တော့မင်းဟန်စာဘဲတော့တချင်းစုပြမယ်ဆိုသူအကုန်စိုးပြတာအဲအဲ့မှာကိုရင်းတော့ကနေပြီးတော့ကျွန်တော်ချွန်းနှုံးဇက်ကားပေါ့ပထမဆုံးဇက်ကားဒီဟိုပေါ့ဇလန်းတွဲမဟုတ်သေးဘူးပေါ့အဲ့ဒါအဲ့ဇက်ကားဆက်ရိုက်တယ်အဲ့ဇက်ကားရိုက်ပြီးတော့ကျွန်တော်ကိုခင်လိုင်းနဲ့ခင်တယ်ပေါ့နော်အဲ့ကိုခင်လိုင်းကလည်းခင်လိုင်းကိုဒိန်းအောင်တို့ကဒီမန်လေးရောက်ပြီဆိုလို့ရှိရင်ကျွန်တော်ပဲတုံညတာပေါ့နော်ဘယ်ပွဲပဲဖြစ်ဖြစ်ပရိုဂျင်ပွဲတွေပဲဖြစ်ဖြစ်နော်ဒီမှာလာတော့ကိုခင်လိုင်းပထမဆုံးစပြီးတော့ဒါတာလို့တဲ့ဇာကားပေါ့နော်တောက်ချလိုက်မယ်ဇာကားမှာအဲ့ဒါမှလည်းကျွန်တော်ပေါ့ခေါ်ပြီးတော့တုံနေပေါ့ကိုဒိန်းအောင်တို့ကိုခင်လိုင်းတို့ကတော့ကျွန်တော်ရုပ်ရှင်လောကမှာပထမဆုံးစပြီးတုံနေကျွန်တော်ရဲ့လူပညာရုပ်ရှင်တို့ညီကိုတွေပေါ့အဲ့ဒါပါပါဒါတော့ပြန်လဲမန်လေးရောက်လဲဒါတော့လေးရကြတယ်เนาะတော်တော်များများလည်းပွဲမှာလည်းဘယ်တော့ခလိုက်ဘယ်တော့ခလိုက်ဖြစ်နေတာပဲဟုတ်တယ်တော်လေးသူတို့တို့နဲ့ဘယ်လိုကြီးကလေးရှိလဲဒါလို့ဖြစ်ကိုကဒီမနီယာဆိုအရင်လမ်းဝေးတယ်ဟုတ်တယ်ကုန်တဲ့အပိုင်းဒီမှာကြောက်ကြီးကြီးအများကြီးပါတော်လေးဟုတ်ပါဟုတ်ပါသူတို့ကျေးဇူးတရားရညာကိုမှရှိတယ်ခင်ဗျဟုတ်ရှိတာပေါ့ဗျရှိတာပေါ့သူတို့ကျေးဇူးတွေမဟုတ်ဘူးဗျကျွန်တော်ရန်ကုန်ကတခုရှိသေးတယ်လူရှင်တော်ကြီးပေါ့နော်အဲကျွန်တော်တို့ဦးဝင်းနံဆိုတာလည်းပေါ့အဲသူလည်းကျေးဇူးရှိတယ်ပေါ့ကျွန်တော်လူရှင်တော်စတားပြိုင်ပွဲတို့မရှင်တော့အငိမ့်ပြိုင်ပွဲတော့နောက်ဥတီစကားနှမ်းပြိုင်ပွဲတော့ခါသားကဘာတော့အဲအဲ့ဒါဒီပေါ့နော်ဥတီတို့ကခေါ်ရိုက်တဲ့အတွက်ကျွန်တော်ပေါ့အဲပေါ့လူပညာလောကမှာပေါ့အကုန်လုံးသိတယ်ပေါ့နော်အမှန်တကယ်ငကုံတော့မန်လေးမှာပဲသိတာပေါ့အဲ့တော့ဥတီတို့ဥဝင်းနိုင်တို့ပေါ့လူရှင်တော့စကားပြိုင်ပွဲတော့အဲ့ဒါတွေကဆက်သွယ်ပြီးတော့ကိုခင်တို့ပေါ့ကိုဒိန်းအောင်တို့အားလုံးကဝိုင်းပြီးဆက်သွယ်ပြီးတော့ကျွန်တော်အကုန်လုံးပြန်သိသွားတာရှိတာပေါ့ရှိတာပေါ့သူတို့အတူယူကြတော့ကိုဒိန်းအောင်ကကျတော့သူကပြက်လုံးမှန်တဲ့များကိုရှင်းဝက်လူကြီးတွေပြက်လုံးနေလဲအကုန်လုံးမှတ်မိတယ်အင်းနောက်ကိုခင်လိုင်းကကျတော့သူကိုဒိန်းအောင်ပြက်တဲ့ပြက်လုံးတွေကိုလိုက်ပြီးတော့နင်းနိုင်တယ်ပေါ့အဲ့လိုပေါ့နော်ဟိုပေါ့သူကအပြေးသမားနဲ့အလိုက်သမားအဲ့လိုရှိတယ်ပေါ့လူရှင်တော်မှာနော်နောက်ကနောက်အခန့်သမားအဲ့လိုလူရှင်တော်ကအပြေးသမားရှိတယ်အလိုက်သမားရှိတယ်အခန့်သမားရှိတယ်ပေါ့အဲ့တော့ကိုဒိန်းအောင်နဲ့ကိုခင်လိုင်းကကျတော့ကိုဒိန်းအောင်ကအပြေးသမားအကိုခင်လိုင်းအခန့်သမားပေါ့အဲ့လိုပဲရှိပေါ့အဲ့ဒါမှညီတာပေါ့နော်ကျွန်တော်တို့လူကျွန်တော်လောကမှာလည်းခုကျွန်တော်တို့ပထမဆုံးစပြီးတွေ့ခဲ့တာပေါ့နော်ဦးကြောင်ကြီးအဘဲတော်ပေါ့ကြောင်ကြီးဘဲတော်ပေါ့အခုနောက်ကျတော့လှဟန်ဘဲတော်ပေါ့အဲ့ဒါလည်းကျွန်တော်တို့အတွဲပေါ့ပြည်သက်တဲ့ညီရလို့ပြောကြတာပေါ့နော်အဲ့ဒါလည်းပြောရမယ်ဆိုလို့ရှိရင်တော့ဘေးကပေါ့ကံမိုးကောင်းတာကျွန်တော်ရဲ့ဆရာပေါ့နော်အခုဒီကျွန်တော်တို့သူထက်မှလိုက်တာပေါ့နော်ဆရာစိန်နူးဝါရဲ့ကျေးဇူးလည်းပါပါတယ်သူကပေါ်ဘေးရှိရနေပြီးတော့ခန်းခန့်ပေးတာတွေပေါ့အနာခံပြီးတော့ကျွန်တော်တို့ပံ့ပိုးပေးတာတွေပေါ့အဲ့ကျေးဇူးတွေကြောင့်မို့ကျွန်တော်တို့ခုလိုနာမည်ရတာပါနာမည်ပြပါဒါခင်လိုင်းနဲ့တော်တဲ့နဲ့တွေ့ရင်ကိုကအခံဘက်ကပြောပြပြောင်းလာသူတို့ဟာရက်နှိတ်ကိုတာတွေ့ရဆင်းအောင်ပါနော်ဟုတ်တယ်အဲ့ကျတော့လဲသူကဘယ်လိုဖြစ်သမှမသိဘူးသူတို့စစ်ချက်ဘယ်လိုမှပြောလို့မရဘူးဟိုအဲ့ကိုခင်လိုင်းတို့ကိုဒိန်းအောင်တို့ကနည်းနည်းပါးပါးစီးရှိသေးတယ်စီးရှိသေးတယ်ဟိုအဲ့သူဖြစ်ပါတဲ့ကောင်ကြီးစီးမရှိတာတလားဟိုကောင်ကြီးဆိုလို့ရှိရင်နှကမွေးနဲ့ကောင်ကြီးလေအဲ့ကောင်ကြီးဆိုလို့ရှိရင်ဘဲရောဆိုတာပါလို့သူဘဲရောဆိုတာအားတဲ့သူ့ဖေဘဲကြီးအားတဲ့သူ့အမေကိုတော်ထဲမှာခေါ်သွားလို့ဟာဘဲရောဖြစ်တာလေဘာမှလည်းမဆိုင်မနဲ့အဲ့ကောင်ကြီးတလားကျွန်တော်ပြန်ကြည့်ပြီးတော့အဲ့ဒါကိုပြတ်ပတ်ကြည့်တယ်ဘလို့တွေးနေမသိဘူးသူအဲ့ကောင်နော်ဘဲရောဆိုတာသူ့ဖေဘဲကြီးအားတဲ့သူ့အမေကိုတော်ထဲခေါ်သွားလို့ဘဲရောနော်ကိုကအခါပြတာနော်ကိုကအခါအကြအခါဖြစ်သွားရင်အကြတော့ကိုကပြေးမဟုတ်တော့ဘူးသူကတအားပြေးတယ်ရန်ကုန်ကတည်းကသူတအားပြက်လုံးကတအားပြေးတာအဲ့လိုပါနော်အဲ့လိုဒီကဒါသူဒီရန်ကုန်နဲ့မန္တလေးဒါနည်းနည်းပေါ်တာပေါ့နော်ဒီကဟုတ်တယ်ကျွန်တော်ကတိုင်းကကိုကြီးရောခံစားမိတယ်ဗျာဟုတ်တယ်ဟုတ်ကျွန်တော်ကတော့ခံစားမိတာတော့သူတို့စီမှာတော့မီဒီယာတွေအများကြီးရှိတယ်အဲ့တော့ဇလန်းတွေရိုက်မယ်ဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ပွဲတော့လုပ်မယ်ဆိုလို့ရှိရင်သူကလှန့်ကော်လိုက်လို့ရှိရင်တော့တွားနိုင်တယ်ပေါ့ကျွန်တော်မန္တလေးသားတွေကကျတော့လှန့်ကော်လိုက်မယ်ဆိုရင်အသွားမှာကားစီးနဲ့လက်စီးနဲ့အသွားပြန်နဲ့မိသားစုကြလဲဒီမှာတွားမယ်ဆိုလို့ရှိရင်ရန်ကုန်လက်ကုတ်ဆိုရင်အနည်းဆုံး9ရက်ပေးမှရမှာအသွားပြန်နဲ့ဟိုမှာအလုပ်လုပ်မှနဲ့ဆိုတော့လေကျွန်တော်ဟိုမှာလန့်ပြီးတော့ခေါ်ကြပါလေခေါ်ပေးမယ်လေကျွန်တော်အသွားပြန်9ရက်နဲ့ဒီကလုပ်ငန်းတွေမဖြစ်နိုင်ဘူးပေါ့နော်
Aduh, macam tu, jenuh. Aduh, media apa jenuh? Mabau buat, mabau tu jenuh. Di bawah bawah, mana mabau? Nama yang apa? Nama di bawah ni sahaja. Yang orang luar pun bawa, media bawa tu jenuh. Nama yang macam ni ya. Oh, jenuh tu, jenuh siapa dia bawa? Jenuh siapa? Tapi ujian itu, jenuh di bawah ni tu mesti siapa? Ujian bawa tu, siapa ujian siapa dia bawa? Ha, mana bukan kamu ni kuat? Ngaruh, nak guna apa sahaja? No, pasal no, mana dengan suruh. Tapi nama ciri, mana mana nama ciri apa? Tapi nama di bawah tu tiap malu. Menu jero beni atau tu, hawa beru, hawa ni tu apa? Dahina hawa makan lah, itu tiada bo. Ni mana pun tiada. Ada balas juga, media ini jizu bo. Aku lupa, guru jenar lupa labi lor, amzi labi lor, meja pizza lepo, no. Kami leh jizu di mana? Jangan kemana me? Beriye? Aku sorry leh jizu di mana? Ada media apa? Dah suruh cem, ni mana pun tiada apa ni? Ada tak ke jizu di mana? Yang kau tanya ibu aku sih jizu di mana? Jenua lor, jenua leh mesiu, kulem mesiu ya. Aku suruh ni. Biar macam solusi no, tu ni ada tu, begini bo, biar macam solusi. Bukan yang aku macam solusi, kenai, day now, begini macam, tu aku macam mana, macam mana. Malay malay, dah solusi, berapa, kerja kerja apa ya, aduh, siapa yang hidup no, malay macam ku berapa no, yang aku macam lain macam solusi, aku berapa malay macam ni, tapi kalau bahar pet, boleh berapa solusi, aku berapa sih dia, aduh, no, aduh, jangan aku tu macam solusi, tak teru ye, aku yang yau mah. Ayo, kau ni mah aku begini lebih kau mah ni, kau mana ni kau kau mah lu. Aja, jangan lagi sih, kalau cuci nuri tu lepas. Oh, dia. Kalau jangan tu jangan. Oh, dia. Si dia lepas jangan, tapi ni entah lagi aku mah. Entah lagi, uwe nanti rujukin dah lah, mana ni betul, dia tu lepas. Biar macam rujukin aku, aku mau le mana dia ber, dia tu terapa, okay ba. Jadi orang itu awalnya itu ada, cakap macam mana. Okay, mesti mesti ada cakap macam ni, ni aja ba, okay ba.